ဘဝဆိုတာပျော်စရာကြီးနဲ့ဖန်တီးထားတဲ့ပုံမြင်တစ်ပုဒ်မဟုတ်ပါဘူး။အောင်မြင်မှုတွေကြီးစောင့်ကြည့်နေမဲ့စိတ်ကူးရင်ဇလန်းလည်းမဟုတ်ပါဘူး။ပန်းတွေကြီးခင်းထားတဲ့ပန်းကော်စောလိုနေရာတစ်ခုလည်းမဟုတ်ပါဘူး။ဘဝဆိုတာရိုလာကိုစတာစီးရတယ်လို့ပဲတခါတလေဟိုးအမြင့်ကြီးစီတက်သွားနိုင်တယ်လို့မထင်မှတ်ဖဲဝုန်းကနေလဲပြန်ပြိုကျလာနိုင်သေးတာပဲပျော်ရွှင်ရတဲ့အချိန်တွေရှိသလိုနာကျင်ဝမ်းနည်းရမယ့်နေ့ရက်တွေကိုလည်းမလွဲမသွေကြုံရအောင်မှာပါပဲအရေးကြီးတာကဘယ်အရာကမှအကြာကြီးမဟုတ်ဘူးဆိုတဲ့နှလုံးသွင်းမှန်ကန်မှုပါပဲပျော်စရာရှိရင်ပျော်လိုက်ပါပြီးရင်ဒီအပျော်ကိုတတကြီးဆွဲလန်းမနေပါနဲ့တော့ခဏလေးပါပဲဝမ်းနဲ့ကြည်ကွဲစရာရှိတဲ့အခါလဲခဏလေးတော့ငိုလိုက်ပါပြီးရင်ဒါလည်းပြီးသွားမှာပဲ This too shall pass လို့ကိုသတိပေးလိုက်ပါ